တုံညာနှစ်ခုဆစ်စင်ရဲ့ဒုတိယပိုင်းစပြီးအချိန်တိုအတွင်းမှာ MNDA ကိုကန့်တက်နဲ့ပူးပေါင်းတက်တွေဟာအရှေ့မြောက်တိုင်းစစ်ဌာနချုပ်ရမခရှိရာလာရှိုးမြို့ထဲထိုးဖောက်ဝင်ရောက်တိုက်ခိုက်နိုင်ခဲ့ပါတယ်။လာရှိုးမြို့ထဲစစ်ရှိန်မြင့်နေချိန်မှာတရုတ်ပါတီကွန်ဂရက်ကြောင့်ဆိုပြီးဇူလိုင်14ကနေ18ထိ MNDA ကိုကန့်တက်နဲ့ TNLA တအန်းတက်တို့ကအပြစ်ရပ်ပြီးခဲ့ရပါတယ်။တခါဇူလိုင်19မှာပြန်လည်စစ်ရှိန်မြင့်နေတော့တရုတ်ရဲ့တောင်းဆိုချက်ကြောင့်ပဲဇူလိုင်19ကနေ31အထိ MNDA ဘက်ကတဖက်သက်အပြည့်ရမယ်လို့ကြေညာပေးခဲ့ရပြန်ပါတယ်။လာရှိုးမြို့ထဲမှာတိုက်ပွဲအပြင်းထန်ဖြစ်နေတော့တဖက်သက်အပြည့်ရဖို့မဖြစ်နိုင်ပါဘူး။စစ်ကောင်စီဘက်ကလည်းရပ်တန့်မနေလို့ပြည့်ရကြေညာပေမဲ့တိုက်ပွဲတွေဆက်ဖြစ်နေပါတယ်။အပြည့်ရကြေညာပေးရတာကလည်းတပ်ဆိုင်ရာတော်လှန်ရေးတပ်ဖွဲ့တွေရဲ့သဘောထားဆုံးဖြတ်ချက်ကြောင့်မဟုတ်ပဲတရုတ်ရဲ့အတင်းဖီအားပေးတာကြောင့်ဆိုတာတွေ့ရပါတယ်စစ်စင်ရဲ့ဒုတိယပိုင်းစပြီးမကြာခင်မှာပဲ MNDAA နဲ့ TNLA တို့ချုပ်ကင်ထားတဲ့နယ်စပ်ဂိတ်တွေအားလုံးကိုတရုတ်ဘက်ကပိတ်လိုက်ပါတယ်ရိခာဆေးဝါလောင်စာစီတင်သွင်းခွင့်တွေရပ်ဆိုင်းပြီးအချက်ကင်ပါတယ်ဖုန်းလိုင်းအင်တာနက်လိုင်းတွေလည်းဖြတ်လိုက်ပါတယ်ဒါပေမဲ့ MNDAA နဲ့ TNLA တို့ကစစ်စင်ရဲ့ကို6လလောက်ကြိုပြင်ဆင်ထားခဲ့ပြီးရင်ဆိုင်ရမယ့်အကြောင်းတွေထဲမှာတရုတ်ရဲ့ပိတ်ဆို့မှုကိုလည်းထည့်တွက်ထားလို့ဒီပိတ်ဆို့မှုဟာချက်ချင်းလည်းငင်းမထိခိုက်ပါဘူးဒီလိုအခြေအနေတွေမှာတရုတ်ကတဆင့်တိုးပြီး MNDAA ခေါင်းဆောင်တွေကိုဖမ်းမယ်လာရှိုးမကြဖို့လက်နက်ကြီးအကူအညီတွေစစ်ကောင်စီကိုပေးမယ်လို့ချင်းချောက်ဖိအားပေးခဲ့တာကိုနယ်စပ်ဒေသခိုင်လုံတဲ့သတင်းရင်းမြစ်တွေစီကနေသိရပါတယ်ပထမအချက်ကကုလသမဂ္ဂအာဆီယံအမေရိကန်ဥရောပတို့ဟာမြမအရေးမှာလက်တွေ့စွမ်းဆောင်နိုင်တာမျိုးမရှိလို့တရုတ်ကပဲစစ်ကောင်စီကိုဖိအားပေးဖြည့်ရှင်းနိုင်မယ်ဆိုတာယုံကြည်ပြီးလွှဲအပ်ခြင်းခံထားရလို့ပါ။ဒါကြောင့်တရုတ်ရဲ့ဆောင်ရွက်ချက်တွေကိုဘယ်နိုင်ငံကမှစွပ်စွဲအပြစ်တင်တာမလုပ်ပါဘူး။ဒုတိယအချက်ကစစ်ကောင်စီရဲ့တိုးရှိုးတောင်းပန်မှုကြောင့်ဖြစ်ပုံရပါတယ်။ဗမ်မလိုက်ညီလာခံအထိမ့်မှတ်ပွဲသွားမဲ့တမရဟောင်းဦးသိန်းစိန်ကိုတခန်းတနာအကြူပို့လုပ်ပေးတဲ့မင်းအောင်လှိုင်ဟာတရုတ်တို့ကိုရှမ်းမြောက်စစ်ပွဲရပ်တန့်ပေးဖို့တဆင့်စကားပါတယ်လို့ဆိုကြပါတယ်။ဒါအပြင်ဒုစစ်ကောင်ဆောင်တရုတ်ကတာမန်ပွဲတစ်ပွဲကိုသွားတာကလည်းလက်နက်ဝယ်တာနဲ့စစ်ပွဲတွေရပ်တန့်ဖို့တရုတ်ကိုအကူအညီတောင်းတယ်လို့ယူဆကြပါတယ်။တတိယအနေနဲ့စစ်ကောင်စီပြိုကွဲပြီးနိုင်ငံထိမ့်သိမ်းမရတဲ့အခြေအနေတွေဖြစ်လာရင်တရုတ်ရင်းနှီးမြှုပ်နှံမှုနဲ့တရုတ်ရေရှည်စီမံကိန်းတွေထိခိုက်နိုင်တယ်ဆိုပြီးတရုတ်တို့ကအကျိုးစီးပွားအခြေခံပေါ်ကနေကြင်မြင်ပါတယ်။စစ်ကောင်စီဘက်ကတရုတ်ဖြစ်ဖြစ်ရုရှားဖြစ်ဖြစ်စီဝိုင်းအခွင့်လန်းတွေပေးမယ်။ကြံနိုင်ငံရေးတွေကိုတော့ညှိနှိုင်းတာမဟုတ်တဲ့ပုံစံပါ။တရုတ်တို့ကဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဆုံဖို့အကြိမ်ကြိမ်ကြိုးစားပေမဲ့မင်းအောင်လှိုင်ကခွင့်မပြုပါဘူး။ဒီတစ်ချိန်ရှမ်းမြောက်စစ်ပွဲရပ်တန့်မှုအပေးအယူအနေနဲ့တရုတ်တို့ရဲ့လိုလားချက်ဖြစ်တဲ့ဒေါ်အောင်ဆန်းစုကြည်နဲ့တွေ့ခွင့်ရရေးဒေါ်အောင်ဆန်းစုကြည်ကိုဗဟိုပြုပြီးအတိုက်ခံအင်အားစုတွေနဲ့စစ်ကောင်စီအကြားညှိနှိုင်းပေးရေးကိုဥတီပြီးစစ်ပွဲကိုရပ်တန့်လိုပုံရပါတယ်။တရုတ်သတင်းဌာနတစ်ခုရဲ့သုံးသပ်ချက်မှာတရုတ်နိုင်ငံသားရဲ့ဝန်ကြီးမစ္စတာဝမ်ကြီးကဥသိန်းစင်ကိုဘေကျင်းခီးစဉ်အတွင်းမင်းအောင်လှိုင်နှုတ်ထွက်ဂျာပြတ်ဆိုးရတက်ပြီးရင်ရွေးကောက်ပွဲလုပ်ပေးဖို့ပြောဆိုတယ်လို့သိရပါတယ်တရုတ်ရဲ့မြန်မာပြည်ထနာတွေ့ဆုံဖြည့်ရှင်ရေးမှာတွေ့ရတဲ့အချက်က2008အခြေခံဥပဒေဘောင်အတွင်းကဖြည့်ရှင်ရေးစစ်တပ်ဗဟိုပြုဖြည့်ရှင်ရေးတို့ကိုစုပ်ကင်ထားခြင်းပါဒီမှာတွေ့ရတဲ့ပြည်ထနာကဆရာနာသိမ်းပြီး3နှစ်အတွင်းစစ်ရာဇဝတ်မှုတွေကျူးလွန်ထားတာကိုမင်းအွန်လိုင်းနဲ့ထိတ်တန်းတာဝန်ရှိသူတွေကဘလို့ဖြည့်ရှင်းမလဲနောက်တစ်ခုတွေးဆုံဆွေးနွေးဖြည့်ရှင်းရေးမှာဒေါ်ဆန်းစုကြည်ကိုဥတီထားပေမဲ့သူမတူဦးတဲ့နဲ့မပြီးတော့ပါဘူးအမျိုးသားညီညွတ်ရေးအစိုးရ NUG PDF နဲ့ຫນွေဦးတော်လိုင်းအင်အားစုတွေပါဝင်ဖို့ကိုလည်းအတိအမှတ်ပြုရပါမယ်တရုတ်တာဝန်ရှိသူတွေကမြောက်ပိုင်းတိုင်းရင်းသားအဖွဲ့တွေနဲ့တွေးဆုံရမှာ PDF တွေနဲ့မပူးပေါင်းဖို့ပြောပြီး NUG PDF တွေဟာအမေရိကန်လူလို့စွပ်စွဲပါတယ်အမေရိကန်ဟာမြန်မာဒီမိုကရေစီအရေးလှုပ်ရှားမှုကိုထောက်ခံပေမဲ့လက်နက်ကင်တော်လှန်ရေးကိုအားပေးထောက်ခံတာတိုက်ရိုက်ကူညီတာမရှိပါဘူး။လက်ရှိ NUG PDF နဲ့ຫນွေဦးတော်လှန်အင်အားစုတွေဟာလူထုရဲ့ထောက်ခံပံ့ပိုးမှုနဲ့ကိုအားကိုကိုးပြီးစစ်ကောင်စီကိုတော်လှန်နေကြတာပါ။
အတင်းကျပ်ဖိအားပေးပြီးရှမ်းမြောက်စစ်ပွဲတွေရပ်ခိုင်းခြင်းဟာနိုင်ငံရေးအရာဖြစ်ရှင်းဖို့အပေးအယူလုပ်ပြီးတရုတ်ရဲ့တောင်းဆိုမှုကိုစစ်ကောင်စီကလက်ခံလို့တရုတ်ကရပ်ခိုင်းတယ်ဆိုပြီးခံမှန်းသုံးသပ်ရပါတယ်။တရုတ်ကမြန်မာအရေးနဲ့ပတ်သက်ပြီးအဆိုပြုချက်တစ်ရပ်ကိုစစ်ကောင်စီထံပို့ထားပြီးဇွန်လ31ရက်တက်တန်းတိုးပြီးရင်သူတို့ရဲ့လုံဆောင်မှုတွေကိုထုတ်ပြန်မယ်လို့သတင်းတွေထွက်နေပါတယ်။ဇွန်လ31မှာပဲမြောက်ပိုင်း၃ဝက်နဲ့တရုတ်တို့တွေ့ဆုံဖို့စီစဉ်နေတယ်လို့နယ်စပ်ဒေသသတင်းရင်းမြစ်တွေကသိရပါတယ်။မြမနိုင်ငံရေးအကြအတန်းနဲ့ပတ်သက်ပြီးတရုတ်တို့ဘာဖြစ်ချင်နေလဲဆိုတာအပြတ်ပြောဖို့ခက်ခဲနေစေဖြစ်ပြီးစစ်ကောင်စီကလည်းတရုတ်ကိုအပေးအယူလုပ်သက်ဆက်ဖို့ကြိုးစားနေရလို့အခြေအနေကိုမပြတ်စောင့်ကြည့်ဖို့လိုနေပါပြီ။ဆွေးနွေးညှိနှိုင်းအဖြေရှာရေးမှာပါဝင်တဲ့သူအားလုံးပါဝင်လာရင်တော့တိုင်းပြည်အတွက်အကျိုးရှိမှာပါ။တရုတ်အကျိုးစီးပွားကိုရှေ့ရှုပြီးစစ်ကောင်စီအသက်ဆက်ရေးအတွက်ဦးတည်ရင်တော့တိုင်းပြည်အတွက်အကျိုးမရှိပါဘူးတရုတ်ရဲ့အဆိုပြုချက်ကိုဘလို့ရှိမှန်းမသိပေမဲ့စစ်ကောင်းဆောင်ကတော့ယာယီသမရယာဒူရယူထားပါပြီဥမြင့်ဆွေကျမ်းမာရေးစမကောင်းကလေးကဒုသမရတဦးဖြစ်တဲ့ဥပန်ထီယူကိုကြိုတင်ဖယ်ရှားခဲ့တာပါဒီလိုလုပ်တာဟာ2008အခြေခံဥပဒေနဲ့ညီတယ်လို့ပြောဆိုတာကိုပြည်သူအများကလောင်ပြောင်တော်ရတဲ့အပြင်စစ်တပ်ထောက်ခံသူတွေတောင်စိတ်ပြက်လက်ပြက်ဖြစ်နေတာတွေ့ရပါတယ်